စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့မင်္ဂလာပါရှင် People Spring ရဲ့တနေ့စာသတင်းတိုထွားစီစဉ်ပါဒီနေ့ April 15ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကျမဂျာမောင်းကကောက်နှုတ်တင်ဆက်သွားမှာဖြစ်ပါတယ်ဦးဆုံးသတင်းအနေနဲ့မြဝတီမျိုးဆောင်တပ်ခလာရ295တပ်ရင်းမြေခွေးနဲ့ပတ်သက်လို့ပြောပြပေးပါမယ်ကရင်မျိုးသားစီအယုံ KNU ဦးစီးတဲ့ပူပေါင်းတပ်တွေတပ်ယူထားတဲ့မြဝတီမျိုးဆောင်တပ်ခလာရ295တပ်ရင်းဌာနချုပ်တဲကမြေခွေးတွေကိုထိုင်းမီဒီယာ The Reporters ကကွန်ဆင်ရယူထားတဲ့မြေခွေးတွေဒီနေ့မှဖော်ပြလာပါတယ် The Reporters ကဖော်ပြတဲ့ဓာတ်ပုံတွေအရခလာရ295တွေကအဆောက်အဦတချို့ထိခိုက်ပျက်စီးထားတာတွေ့ရပါတယ်တရင်ယုံနဲ့တရင်လက်နက်တိုက်တွေမှာပူပေါင်းတပ်ဖွဲ့ဝင်တွေကိုတွေ့ရပြီးစစ်ကောင်စီတပ်သုံးစစ်မြေပုံတွေကိုလည်းစစ်ကောင်စီကခြံထားခဲ့ရတာတွေ့ရပါသေးတယ်။မြဝတီမျိုးဆောင်တပ်ဖြစ်တဲ့အမှတ်295ခြေလင်တရင်ကို April 17ရက်မနက်အစောပိုင်းမှာ KNU ဦးစီးတဲ့ပူပေါင်းတပ်ကသိမ်းယူခဲ့တာပါ။အဲ့ဒီတရင်ကို3ရက်ကြာကြာတပ်ယူခဲ့တာဖြစ်ပြီးခလာရ295ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြဝတီမဲဆောက်အမှတ်နှစ်တရားခြေရင်စီဆုတ်ခွာသွားရပါတယ်။လက်လွတ်လိုက်ရတဲ့ခလာရ295တပ်ရင်းတွေကိုစစ်ကောင်စီတပ်ဟာဘုံကျဲတိုက်ခိုက်တာတွေရှိခဲ့ပါတယ်။တိုက်ပွဲတွေကြောင့်မြဝတီမြို့ကန်တွေထိုင်းနိုင်ငံမဲဆောက်ဘက်ခြမ်းကိုအများပြားထွက်ခွာသွားကြပြီးမြို့ဟာလက်ရှိမှာတော့တိုက်ပွဲတွေညင်နေတယ်လို့မြဝတီမြို့မှာရှိနေတဲ့သတင်းရင်းမြစ်ကပြောပြပါတယ်ရှင်။ဒုတိယသတင်းကတော့ညောင်ရွှေမြို့နယ်တဲကတိုက်ပွဲမှာနှစ်ဖက်အကြဆုံးရှိတဲ့သတင်းပါ။ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အတွင်းဒကြန်အကျူနေ့ April 13ရက်ကစစ်ကောင်စီတပ်နဲ့အင်းလေး PDF တို့ကြားဖြစ်ပွားတဲ့တိုက်ပွဲမှာနှစ်ဖက်အကြဆုံးရှိတယ်လို့သိရပါတယ်။တိုက်ပွဲဟာညောင်ရွှေမြို့နယ်ညောင်လေးပင်ရွာအနီးမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့တိုက်ပွဲဖြစ်တာလို့အင်းလေး PDF ကဒီနေ့မှသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်က30ကျော်ကြဆုံးတယ်လို့ PDF ဘက်ကလည်းတပ်စိတ်မှုနဲ့ဒုတပ်စိတ်မှုတို့ကြဆုံးခဲ့ရတယ်လို့အင်းလေး PDF ကပြောထားပါတယ်။တိုက်ပွဲမှာအထိနာသွားတဲ့စစ်ကောင်စီဘက်ကတော့တိုက်ပွဲမှာကြာသွားသူတွေရဲ့ရုပ်အလောင်းတွေကိုလာမကောက်နိုင်သေးဘူးလို့အင်းလေး PDF ကဖော်ပြပါရယ်အခုလိုတိုက်ပွဲဖြစ်ပွားတဲ့ညောင်ရွှေမြို့နယ်ဟာပြည်ရင်းပြည်ပခရီးသွားတွေကြားထင်ရှားတဲ့အင်းလေးကန်တရှိရာဒေသလည်းဖြစ်ပါရယ်ရှင်နောက်ဆုံးသတင်းကတော့စင်ကာပူဝန်ကြီးချုပ်လီရှန်လွန်ရာထူးကနေအနားယူမယ်ဆိုတဲ့သတင်းပါနှစ်20ကြာဝန်ကြီးချုပ်တာဝန်ယူထားသူအသက်82နှစ်အရွယ်စင်ကာပူဝန်ကြီးချုပ်လီရှန်လွန်ဟာလာမယ့်မေလ15ရက်နေ့မှာယာဒုကနေအနားယူတော့မယ်လို့ကြေညာလိုက်ပါတယ်။လာမယ့်မေလ15ရက်မှာယာဒုကိုဆွံ့လွန်မှာဖြစ်ပြီးလက်ရှိဒုဝန်ကြီးချုပ်လော်ရန့်စ်ဝေါင်ကစင်ကာပူနိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်ဆက်ခံသွားမယ်လို့ကြေညာလာတာပါ။ဝန်ကြီးချုပ်ယာဒုကိုဆွံ့လွန်မဲ့အတိအကျရက်စွဲကိုကြေညာလိုက်တယ်လို့စင်ကာပူနိုင်ငံသားတွေအနေနဲ့ဝန်ကြီးချုပ်အသစ်နဲ့ပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းလီရှန်လွန်ကတိုက်တွန်းထားပါတယ်။ခေါင်းဆောင်မှုအကူအပြောင်းဟာဘယ်နိုင်ငံမှမဆိုအရေးကြီးတဲ့အခိုက်အတန့်ဖြစ်တယ်လို့လီရှန်လွန်ကသူ့ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။စင်ကာပူဝန်ကြီးချုပ်ဖြစ်ဆက်ခံမဲ့ Lawrence Wong ဟာအသက်52နှစ်အရွယ်ရှိပြီးလက်ရှိစင်ကာပူအစိုးရဖွဲ့မှဒုတိယဝန်ကြီးချုပ်ဖြစ်သလိုဘန်နာရေးဝန်ကြီးလည်းဖြစ်ပါတယ်။စင်ကာပူဟာမလေးရှားကနေခွဲထွက်လာတဲ့1965ခုနှစ်ကစလို့လက်ရှိချိန်ထိဝန်ကြီးချုပ်3ဦးသာရှိခဲ့ပါတယ်။အဲ့ဒီသူတွေကတော့စင်ကာပူနိုင်ငံကိုတည်ထောင်သူ Lee Kuan Yew, Goh Chok Tong နဲ့လီရှန်လွန်တို့ဖြစ်ပါတယ်။လီရှန်လွန်ဟာလီကွမ်ယူရဲ့သားဖြစ်ပြီး2004ခုနှစ်မှာစင်ကာပူဝန်ကြီးချုပ်ဖြစ်လာတာပါရှင်။ People Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်။မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့။